မင်္ဂလာပါကိတူဆာဆက်မအပြန်လည်ကြိုဆိုပါရစေအခုပြောပြပေးသွားမှာကတော့သင်ကြားရေးတွေလုပ်ငန်းခွင် presentation တွေနဲ့ product promotion တွေစတဲ့နေရာတွေမှာအရန်ကိုအသုံးတည်တဲ့ရှင်းရှင်းလင်းလင်းနဲ့လူစိတ်ဝင်စားမှုကိုခံရစေနိုင်တဲ့ infographic ဆိုတာဘာလဲဆိုတာနဲ့ infographic ရဲ့အသုံးဝင်နည်းလေးတွေကိုပြောပြပေးသွားမှာမို့လို့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးဖို့လိုတွေ့ဖြစ်ပေါ်ပါတယ်အလုံးဝမင်္ဂလာပါကိတူဆာဆက်မအပြန်လည်ကြိုဆိုပါရစေအခုဗီဒီယိုလေးမှာပြောပြပေးသွားမှာကတော့သင်ကြားရေးတွေလုပ်ငန်းဝင် presentation တွေနဲ့ explainer video လို့ခေါ်တဲ့ရှင်းလင်းပြသတဲ့ video တွေမှာအသုံးဝင်တဲ့ infographic ဆိုတာဘာလဲဆိုတာလေးကိုပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ infographic ဆိုတာသူနာမည်မှာပါတဲ့အတိုင်းပဲ information တွေကို graphical နည်းအရလူတွေမျက်လုံးနဲ့ကြည့်ပြီးတော့အလွယ်တကူနားလည်နိုင်အောင်နားလည်ရလွယ်ကူတဲ့ခြုံငုံသုံးသပ်ချက်တွေနဲ့ပေးထားတဲ့ပုံလေးဇာတ်ရည်နဲ့စာသားတွေကိုအနည်းဆုံးစုစည်းပြီးတော့ပေါ်ပြထားတာကို infographic လို့ခေါ်ပါတယ်infographic ကသတင်းအချက်အလက်တွေကိုမြန်မြန်ဆန်ဆန်ရှင်းရှင်းလင်းလင်းပြသဖို့လို့တွေ့ဒီဇာတ်ရည်ပုံတွေကိုစာသားတွေကိုအနည်းဆုံးသုံးပြပြီးတော့စုစည်းထားတာဖြစ်ပါတယ် infographic မှာဆိုလို့ရှိရင်အမြင်အာယုံလွယ်တကူထင်ရှားရှားသိမြင်နိုင်မှုအတွက်အရေးကြီးတဲ့တင်ပြချက်တစ်ခုပဲဖြစ်ပါတယ်အမြင်အာယုံရအထူးခြားဆုံးဖန်တီးမှုဆိုင်ရာသတင်းအချက်အလက်များဆိုရင်ထိရောက်မှုရှိပြီးတော့လူတွေရဲ့အာယုံကိုဖန်ဆာနိုင်ပါတယ်ဒါကြောင့် infographic ကောင်းကောင်းပြလုပ်တတ်မယ်ဆိုလို့ရှိရင်သင်ကြားရေးတွေဒီလုပ်ငန်းဝင် presentation တွေနဲ့ explainer video တွေမှာထိထိရောက်ရောက်ဖြစ်ပြီးတော့ရှင်းရှင်းလင်းလင်းကိုပေးခြင်းတဲ့ message ကိုသတင်းချက်လက်တွေကိုကိုပေးမဲ့ audience တွေလူတွေကို target စီကိုလွယ်တကူရောက်ရှိနိုင်မှာဖြစ်ပါတယ်အဲ့တော့ infographic ရဲ့ပုံရိပ်တွေဆိုလို့ရှိရင်ကြည့်ရှုတဲ့လူတွေကိုစိတ်လှုပ်ရှားမှုဖြစ်စေအောင်သာမကပဲနဲ့ကိုလှုပ်ရမယ့်ကိုအဲ့ကြည့်ရှုရမယ့်လူတွေရဲ့ကြည့်ရှုတဲ့လူတွေရဲ့ဒီ target audience တွေရဲ့လှုပ်ဆောင်ရမယ့်အချက်လက်တွေကိုထင်ထင်ရှားရှားနဲ့သတိတရရှိစေပါတယ်တယောက်ကိုတယောက်စကလုံးတစ်လုံးနဲ့ရှင်းပြရင်ခက်ခဲတဲ့အရာတခုကိုအစုံတယောက်ကိုအလင်းအမြန်ပုံလေးကိုပြလိုက်ရုံနဲ့ infographic နဲ့အချက်လက်ထည့်သွင်းပြသခြင်းအရဆိုလို့ရှိရင်ပုံစံနဲ့ဒီလိုင်းပဲဖြစ်ပါတယ်။ဒါကြောင့်မို့လို့ infographic အရဆိုလို့ရှိရင်ဒီသင်ကြားရေးတွေလုပ်ငန်းဝင် presentation တွေ explainer video တွေ product promotion တွေစတဲ့မဲ့လုပ်ငန်းဝင်နေပေမှာမဆိုအသုံးဝင်လာတဲ့ဤပညာတစ်ခုဖြစ်လာပါတယ်။အဲ့တော့ infographic ကိုစနစ်တကျသေချာလုပ်တတ်မယ်ဆိုရင်အများကြီးအသုံးတည်မှာဖြစ်ပါတယ်။အဲ့တော့ infographic နဲ့ပတ်သက်ပြီးတော့ infographic ပြုလုပ်နည်းတွေအများကြီးရှိပါတယ်အခုမှဆိုလို့ရှိရင် infographic ကိုအလွယ်တကူပြုလုပ်လို့ရတဲ့ဒီ pre-made design template တွေရောဒါ blend နဲ့စပြီးတိဆောက်လို့ရတဲ့ method တွေအများကြီးရှိပါတယ် free လုပ်လို့ရတဲ့ဟာတွေလည်းရှိသလိုမျိုး premium package ကိုကိုယ်အသုံးတည်တဲ့ဝယ်သုံးရင်သုံးလို့ရတဲ့ဟာတွေလည်းရှိပါတယ်အဲ့တော့ infographic ပြုလုပ်နည်းနဲ့ပတ်သက်ပြီးတော့လည်းတစ်ဆင့်ချင်းစီရှင်းပြထားတဲ့ video တွေရဲ့ video တွေလည်းတောက်လျှောက်တင်ပေးသွားဖို့ရှိပါတယ်ခုလောဆယ်လည်း infographic ကိုဒီ software တစ်ခုကိုသုံးပြီးတော့လွယ်တကူပြုလုပ်လို့ရတဲ့နည်းလေးကိုတင်ထားတဲ့ဗီဒီယိုတစ်ခုဗီဒီယို3ခုရှိပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့အဲ့ infographic ဗီဒီယိုတွေကိုလည်း description ရဲ့ link မှာဝင်ရောက်ပြီးတော့ကြည့်ရှုလို့ရပါတယ်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲအဲ့တော့ infographic ဆိုတာအရေးကြီးတယ်ဆိုတာလေးကိုပြောပြပြီးတော့ infographic လုံနည်းလေးတွေကိုကိတူဆက်ဆက် channel ထဲမှာဝင်ရောက်လေ့လာလို့ရတယ်ဆိုတာလေးကိုပြောပြခြင်းဖြစ်ပါတယ်အားလုံးပဲ